မင်္ဂလာပါဒီတစ်ခါတော့ကျွန်တော်ပြောမလဲဆိုရင်ကျွန်တော်တို့ဒီ cubasis 3တဲ့ပေါ့နော် cubasis တွေကိုsample တွေထည့်ပေါ့နော် audio file တွေထည့်တဲ့အချိန်ကျတော့ရှင်ကျွန်တော်တို့ project tempo နဲ့ဒီ audio file ရဲ့ project tempo နဲ့ကိုက်အောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောမယ်အဲ့တော့ကျွန်တော်ဒီမှာ project tempo က100ဖြစ်တယ်နော်လောလောဆယ်ကျွန်တော်သူ့ထဲမှာပဲပါတယ် audio file လေးတစ်ခုကျွန်တော်ထည့်ကြည့်မယ်နော် drum loop စိတ်တစ်ခုပဲကျွန်တော်ရေးထည့်လိုက်မယ်နားထောင်ကြည့်ရဒါလေးထည့်မယ်ပေါ့နော်ဒါလေးထည့်မယ်ပဲထားရအောင် okay ဒါလေးနော်ဒီကောင်မှာအခုဆိုလို့ရှိရင်ကျွန်တော်တောင်းပီလေးဖွင့်လိုက်မယ်ပြန်ပလေးကြည့်မယ်နော်အခုကျွန်တော်ရဲ့ project tempo နဲ့သူ့ရဲ့ဒီအခုကျွန်တော်ထည့်ထားတဲ့ဒီ drum beat ကနော် tempo နဲ့မကိုက်ဘူးဘယ်လိုကိုက်အောင်လုပ်မလဲနော်အဲ့ဒါလေးကိုကျွန်တော်ကနော်ဒီမှာကြည့်လေတိတာပဲအမှကျွန်တော်2ပါးရှိတယ်ဒီကောင်စွန်းထွက်နေနော်ဘားတွေပဲထိုက်ပါတော့အဲ့တော့မကိုက်ဘူးနော်မကိုက်တော့ကျွန်တော်ကိုက်အောင်ဘယ်လိုလုပ်မလဲအဲ့ဒါလေးကိုကျွန်တော်ပြောမယ်ဆိုတော့ဒီဘက်ဘေးမှာ CRE DCH structure လေးရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်လို့ရှင်တော့ကြာလာလိမ့်မယ် manual လား auto လားဆိုပြီးတော့နော်အဓိကအဲ့နှစ်ခုနဲ့ပဲကျွန်တော်အရင်လုပ်ပြမယ်နော် auto ဆိုရင်သူ့ဘက်သူ auto ပြောင်းပေးပါတယ်နော်ဒါ original ဟာနော်ဒီမှာ auto ဆိုရင်သူ auto ဖြစ်သွားတယ်ပြန်ဖွင့်ကြည့်မယ်ဆိုရင်3 4နော်ဒါ auto ကြိုက်ပါတကယ်လို့ auto မဟုတ်ဘူး manual ပဲလုပ်ရှင်တယ် manual ပဲချိန်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာ manual ပြောင်းလိုက်မယ် manual ပြောင်းပြီးတော့manual ပြောင်းပြီးတော့ကျွန်တော်တို့เนาะလိုသလိုအတူအချက်လုပ်လို့ရမယ်ပတ်သွားเนาะဒီမှာเนาะကျွန်တော်လိုသလိုကျွန်တော်လုပ်เนาะဒါမှမဟုတ်လေကျွန်တော်၄ပါးသာဆွဲဆမ်းမလားနော်ကျွန်တော်မလီmanual လုပ်လို့ရတယ်ဒီမှာအစုံလေးထွက်သွားကျွန်တော်လက်ကဆက်သွားဒါလားဆိုတာဆိုနော်လုပ်လို့ရတယ် auto ကျွန်တော်နှိပ်ပေးလိုက်ရပြီ okay ဆိုရင်ကျွန်တော်ပြန်ထွက်လိုက်ဒါဆိုရင်ကျွန်တော်ဒီ cubasis မှာ sample တွေကိုပါပြီးကန်အောင်ကို project ရဲ့ tempo နဲ့ကန်အောင်လို့ကျွန်တော်လုပ်လို့ရတယ်နေလေးဖြစ်ပါတယ်ခင်ဗျ